မင်္ဂလာပါမတိဆိုင်အင်တာနက်ကနေကြိုဆိုပါရစေ။ဒီနေ့ဖြောပြမှာကဆိုရာဖြောပြမှာပါဒီ blue hawaii ပေါ့နော်။ဒင်းဟွန်းဒင်းဖောင်းကထွက်တဲ့ဒီ blue hawaii ဆိုတာဖြောပြမှာဖြစ်ပါလေ။ဒီနေရာမှာအစားထိုးပြီးတော့ကျန်တဲ့အရာတွေအကုန်ဖြောလို့ရတယ်ပေါ့နော်။အခြားအရာတွေဟာဆိုရာတို့ပြန်နဲ့လိုက်တဲ့ဟာဆို blueberry တို့ kiwi တို့သပြည့်တို့အဲ့ဒီအကုန်ဖြောလို့ရတယ်ကျွန်တော်တို့ဒီနေ့blue hawaii နဲ့ဖြောပြမှာဖြစ်ပါတယ်ဆိုတော့သူ့ကိုဖြောဖို့ကဆိုရာရှင်းရိုက်ပေါ့နော်ဆိုရာတခြားရဲ့တက်မြာရဲ့ဒါပဲဒါပဲလိုတယ်ခေဆိုတော့ကျွန်တော်တို့ကဒီအချိုကြီးက40 ml ထည့်ရပါမယ얘တကြားတကြားတော့ကျွန်တော်30 ml ပဲထည့်အောင်เนาะ30 ml ဆိုရိုက်ဒါဆိုတညစ်ပေါ့အပြင်ကျွန်တော်ဒီရောင်းမဲ့ခေါ်တဲ့ထည့်မယ်ဒါတန်မြာသီးထည့်မယ်ဆိုရယ်ထည့်လို့ရတယ်ဒီမှာเนาะတန်မြာကြီးထည့်မယ်အချင်းကြိုက်တယ်ဆိုရင်တော့ချင်းချင်းလေးတောက်ချင်တယ်ဆိုရင်30 ml လောက်ထည့်လို့ရတယ်ကျွန်တော်တို့ဒီမှာအဲတန်မြာသီးထည့်တာမထည့်တော့ဘူးเนาะမပြတ်တော့ပြင်းရေခဲထည့်ရမယ်ရေခဲအပြည့်ထည့်ရမယ ဒီဆိုရာက150 ml ထည့်ပါမယ်เนาะအဲဒီဆိုရာသုံးမဲ့ဆိုရာကိုအေးနေအောင်သူကရေခဲကြိုစိမ်ထားရမှာပေါ့เนาะဒီလိုမျိုးဆိုရင်သူကတောက်တဲ့ခါကျရင်တိတ်ပြီးအရသာမရှိဘူးမစိမ်ထားလို့ရှိရင်ရေခဲစိမ်ထားရဲ့ဆိုလို့ရှိရင်အေးအေးရှာရှာလေးတောက်လို့အရသာရှိရောပေါ့เนาะဒီတိုင်းပူပူနွေးနွေးစိမ်အဲဒီရေခဲထည့်လိုက်လို့အေးရောအေးသွားတယ်ဒါပေမဲ့ဆိုရေခဲစိမ်ထားတော့တောက်လို့မကောင်းအဲ့တော့ကိုတုံးမဲ့ဆိုရာဘူးကိုအလိုရေခဲနဲ့ကြိုပြီးတော့စိမ့်ထားပါတော့။ဒီညမှာဆိုရာမထည့်ဘဲနဲ့ရေထည့်လို့ရှိရင်ဒါ juice ပေါ့နော်အလိုမျိုးလေးရောင်းလို့ရတယ်ရေနဲ့ရေဆိုရင်150ရောက်150 ml ထည့်ပါတော့ဆိုတော့ဘုရားအောက်လို့ကြာလို့ပိန်နေ Okay ဟာ150 ml ပါနော်ကျွန်တော်ဒီမှာ9ချိန်လိုက်ရေခဲတော့ခွက်အပြည့်ထည့်ထားမယ်150 ml ဆိုလို့ရှိရင်150 ml ခွက်တစ်ခွက်ကပြည့်ပြီဆိုတော့ဒီဆိုရာတပူးကိုဒီလိုအေးနှစ်ခွက်ဖြော်လို့ရတယ်ဒီမှာတဝက်ကျန်သေးတဝက်ကျန်တဲ့ဟာကြလို့ရှိရင်ဒီလိုမျိုးရေတံဘူးကအလွတ်သေးပါတော့ဘူးကအလွတ်သေးကိုချက်ချင်းပြောင်းထည့်ထည့်ပြီးတော့ဖုံးကိုလောင်းပိတ်ထားအဲ့လိုမျိုးဆိုရင်ဒါပြန်ပြီးတော့သုံးလို့ရသေးရပါတော့ gas မပြေသေးဘူးဖောက်ပြီးချင်းပါတော့ဒါကျွန်တော်တို့ဒီမှာနောက်ထပ်ဖြော်စရာမရှိတော့လို့လက်ကားဖြစ်တော့ကြောက်ဆိုတာဆိုရာဆိုရာကဒီလိုမျိုးလေးပါအတော့မှာအပေါ်နေဖောက်ဂျယ်လီလေးတွေထည့်ပြီးတော့အလားဆင်လို့ရတယ်ပြီးရင်
ပူစီနေရွက်လေးပေါ့နော်ပြီးရင်တန်မြာသေးစိတ်လေးအဲ့လိုမျိုးလေးထည့်ပြီးတော့အလားဆင်လို့ရတယ်ဒါတော့ blue hawaii ဆိုတာပေါ့เนาะ blue hawaii ဆိုတာတခြားအရသာကြီးလည်းဒီတိုင်းပဲဖြုတ်လို့ရပါတယ်ဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲကျေးဇူးပါ